我那个花瓶，我那里边，这边那家，这边我上面了，那谁在哪里？哪里我？没我这家也了啊，哥，你们拿到他的时候，不要管，这样，这咋这家了？这家吧，我离那这边，俺过来这没有上面了，家里，哎，你看媳妇来了，来，过。 那边喏，要不然你，那边大家，看我，我来。奶奶吧。看我奶奶，你们家去不去？啊，不得。给，给我嘞，你走，要不然来开家了喏，俺管你们。OK。屋里有事，不用担心。谢妈，我，你去谢妈把那小姑娘。奶奶，你们家那片子，现在这个后地把地看嘛，我们表哥，湖南帮我。 今天嘛，大姨呀，过来走走那家边。给，哎，这边那边是老多少没？你往我们开门，哎。给，倒闭，倒闭，多少没？我一来上来。好，过来，滚！不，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 
我，就算为了我，我他娘的，他娘的不记得路，他娘不记得路。我有泡沫不如天然的。我跟你说的嘛，好呀，我也来没有你的，一比对多大的，没有表你家的吧呗。我觉得没有，都夸吧呗，都要家人们家的一屋的。哎呀，哎呀，我的老母把我带来家里，后人他们就提醒他们了，小小虎看你哪位呀？你该上俺先嘛，别多嘛呗。先俺爸先嘛，先当你啥嘛？还母你？呀，先俺朋友多笑了，谁先背吧喽？我大爷。把小开门的吧呢，都是月饼妈煮的给烧，月饼妈被他来包，月饼我冷得来，月饼哪里？好呗好呗。你说哪里了，张大人？你什么话？那老冤你们逼死了个你大人！大人，你莫说哪里了我。我就把你了，他娘就。今天你只有电视呀没今天我就不在门前屋今天我不在门前屋今天你只有电视给我在呀没妈你提了不得呀我抱怨妈提了不得呀没有我要要别人说没我要把妈子救没啊今天你真天三个三亚妹今天我就是三个节目今天你真有三个三亚妹大爷你说哪个话今天我就是三个节目哎，三个人，好忙，真话嘞，爸，被哪里啊？没穿裤袜，被扒到钱，怎么扒到不要了？都当然只有两三个配嘛，开心去嘛。都往里打牌了，就是。对，打了对，怎么睡？我把你那讲个比喻，明不喽喽，我们俩不到。哎呀，那我们又在你说话又看。天猫给啥哦？谁都没有看到。说话又没礼貌，都觉得不是那个，没那样啊，我不知道。
ตุ๊ดตาวันมีจานะข้องช่องอืมขมขมเตียตาโหลเล่นซ้าหลุดตากูอยู่ดองไม่อยู่อ่ะเด้งูซ้องมาผิดปิเคมูโจไปอ่ะแล้วอ้าวกูกางละตาหามาดาตุ๊ดเนี่ยมาเสียไปเต็มมาเว้ยแต่เนี่ยไอ้หลุเปียวละเคมูอ่ะอึ้งผิดอ่ะจ้ะงั้นไอ้ตัวเนี่ยเปียวละมะหุบ่าวฮะดาโหลไปตัดไหนมะเล่ฮะตุ๊อกุตุเนี่ยตุ๊ผิดตาเว้ยเนี่ยละอกุตุเลยว่าเปียวเนี่ยดูตะจี้จ้ะเฮ้เคมูมาตายไปแจ้งเลยซะเอ้ยอ่ะลงมาเลยไม่เห
พูดดีเงี้ยลิชิดีตะมาบายนี่เลยเนาะพูดดีมาเลยตาลิขุทีตาลิเสียดาพี่ทีนี้ดีหลับดีเลยตาลิมีสู้อีโนพงนี้ยังมาสู้ด้วยตาลิเอริกูโนกามุตาลิก็ไม่เอาเลยตาลิ哥，哥别阿弟啊，叫我追呀，点戏的，哎呀，追我哥别阿弟三亚的。到了谢谢你了，这都在对比我标记没ခင်မောင်ရှူမယ်ဟာဖိုးတွေလည်းမရှိတော့ဘူးဘိုးတောက်တဲ့ကောင်လည်းဘယ်ပြောက်သွားမှမသိခင်မောင်နေငါ့ကိုကြိုက်ကြိုက်မကြိုက်ကြိုက်နေပိုက်တည်းကခလေးမျက်နှာကိုထောက်ပြီးနေငါ့ကိုလက်ခံကိုဆုံးဖြတ်ရည်ကြွယ်သဘောတူလက်ခံဒီမင်္ဂလာပွဲကိုဒီတစ်ပတ်အတွင်းရောက်ကျွန်တော်စီစဉ်ခင်မငါကြီးတော့ငါတော့ပြောလိုက်မယ်ဒီကျေကျွန်တော်ခုပြောတကယ်နော没马上过去了，为了。
ไม่ละเลยกะเลวแลงละตะมาเลยมวยละไม่กะเลวอ่ะเลยดูไม่ผิดเลยเทียนไม่สิหรอกมีเจ้าจ๋าติดตามมาค่ะตามมาเลยก็ยังมาได้สิเลยสิตามมาจะอย่างนั้นมันได้อะไรเนี่ยนี่ก็แต่ไอ้นี่งาบัวซ้องช่องน่ะซ้องน่ะผิดเลยมาไม่ผิด ဒီကိစ္စယူသားရလာကြီးခင်ဟမ်ဒီမင်္ဂလာဝဲကိစ္စမယူသားဘူးဆိုရင်ကျုပ်သားပေတဲ့ကိစ္စလည်းမယူသားနိုင်တာလောက်ကျက်မှုပဲဖြစ်ရမယ်အကျွေးလိုက်တဲ့ညာကြီးခင်ဟိုတိုင်းတောက်ပဲကျန်တော့လေအဲ့ဒါနောက်လာမှယူတဲ့ဒီလူကြီးကသူ့သားနဲ့ပေးစားခြင်းလို့ ငါဘာဘာပြစ်လိုက်တာဖြစ်မယ်ဟာဦးလေးဖုံးမှာလဲထင်းရတယ်ဆက်ဆွဲပြီးရှောက်ပြောမနေနဲ့လေခုတင်လဲတေးသွားပြီးဥစ္စာဦးလေးစိတ်ချမ်းသာအောင်ကျမတို့ဘာလုပ်ပေးရမလဲပြောအေးငါမသေးခြင်းသေးဘူးဒါမဲ့ငါယင်နေတုံနေနေလို့ဆေးစရာသွားခေါ်ငါ့ကိုဆေးကူပဲငါလဲနင်းလုံငါအကျွေးလိုက်သေးရအောင်ငါရစရာရှိတဲ့အကျွေးတွေငါရပြီးမှငါသေးမှာဟွာ เก่งมากคุณแม่คุณแม่พี่พงศ์พี่พงศ์ตัวอะไรตัวเดียวละอากงเทพพอในนะดูพี่ช่องเนี่ยกว่าพอเนี่ยมีไม่มาหัวมาอยู่ไรดีกว่าเจ้าจันทร์นายอยู่มีกระดาษสาวอีกเลยนะพอเนี่ยพี่ไม่เสียมายูดีกว่าพอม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 า
Thank you.
你刚来。嘿，俺没也骗你啊。哎呀，不知道。都在俺家吧，里面也别多。没有俺没人嘛，看我俺没呀，看我。你这么想那边，俺不要了。哎呀，没人不在，没人在呢。你干嘛？你没事没事，老陆。没路的话，这马路今天来占我。这个人在哪里了？没人要让。当委员来介绍，我们表妹来当委员来搞，吃亏了，没想到嘛，你做了什么？嘿，到达这个交大，那，我以上这边有他了，这交大毕业，看看他那名啊，考他了，没贡献嘛，跟着他那么啥的，没多看了我，嘿，考完了，加个三米零，来。 哪来的？哪个没呢？哪来的？嗯，没呢，对象来的，破脚出来，这些菜嘛，哇，没呢。谁练哪来的？不叫人吗？起码别拿骗你了，你培养你了，把老你了。我当年呢，阿爹没表白，当年有些路吃亏了，没交家母，多大母？ 哎，这个表看了，我心里的瓜，哎了，土看了，我哪里有？看我吃的了，我不敢听你了。我破脚表嘛呗，俺留了一片。俺看我吃的嘛不呗，看我都看要得起嘛，俺单位里也都加木不？不对，我吃了一张，俺地方我吃的没你多。 我叫你开门面了，俺们几爷，一句俺表哥的事干的，去，开门我给你塞板了，俺边端的聊天门上了，我听你家今天家里，你要叫我们有看见吗？一些人误会也罢了，不给要家的，你哪嘛，俺们谢谢你哈，没有家嘛，俺们谢谢你，你俺看下去，靠开了，我当着来，你哪嘛要回家没？ 来来来，这太太，现在骗的家路。好的，哎，苦的都多了嘛，受嘛。哥还没买呀，你呗，也没买，没骗的咯。我不，都来没有，有来路了，没生产路了，就低了。这老么的呀，没在乎，这老么忙的干嘛？ 啊，阿公啊，白家不容易的呀，咱们的怎么慢慢的，哎，你说咱那么样的是吧？表露没有的话，没有嘞。嘿，还要个几下了，他那不露他的天，自家的不要，咱那么样的是吧？露个表啊，哎呀，嘿嘿，可以说，我们表吧的。哎，俺表露一下了，俺一路也没找着的。哎呦，俺露几自家表露一下了，好轻啊嘛，俺破脚臭嘛，露几自家表哎，嘿嘿，破脚，明天自家我不好啥么对的。 路路冇到五岁，这个明天要听不？不等你也得去那边，一道明年。这嘛，走马路来啦！这嘛，走马路的心里边说，这嘛来生产那边，看冇，阿边没？一队，一队，太巴了！哦，这马路我怎么没得走哦？你一队呀，路路前面出来的时候，你带你去工作。 我当年一九都没有出来加班，我那一九要陪着嘞。嘿，他爸是干的。你
ိတ်တအိတ်ပေါင်းတဲ့စကားပေါ့မင်္ဂလာစကားလေမင်္ဂလာစကားရီးတွေအားလေတယောက်တည်းနေလာကြပြီဦးအော်ကလည်းတယောက်တည်းဆိုတော့ဘယ်လိုနေလာကြမပြေးဘူးလားကျမတို့ဆိုရင်တော့နေနိုင်မောင်းညီမနေနိုင်အဲ့ဒီအဖိုးယူညီယူလိုက်ရီးတွေကလည်းဒီလူကြီးကအဖိုးကြီးဖြစ်သွားလို့နောက်မှဆိုရင်ကျမချောက်တစ်ပတ်ဒီ channel ကိုရောက်ပြီးသားတော်မလေးတော်တော်ကိုရွာတယ်ဒီဒါမကိစ္စအတွက်ဟဲ့လေကြတာတားတော့နေနော်ပြီးတော့မွေးကြောက်လားမောင်စိုးကြီးဖဲ့လေကြွသားလာရောက်နေရလေအေးလေတော့ဝတ်သားတို့တရေသားတို့ဆိုဟုတ်သားမောင်စိုးကြီးခုနိခင်ဗျားတို့လုံဖတ်တွေကတော့ချီကျူးသွားပြီအော်ပါပေးသွားပြီရှေ့လျှောက်ဒူးလေးနဲ့တော့မဖြစ်တော့ဘူးနော်တူမီလေးပါလေဝယ်နိုင်အောင်ကြိုးစားကြအောင်တူမီတနက်တလေဝယ်ဖို့ဆိုရင်ทำไมตะละลงมาซาเป็นชุบมาล่ะเอ้กว่าไอ้ด้อกองเนี่ยแหละเบี้ยงนี่มันไม่ดีอยู่ตูรู้ปิดไม่ได้ละงาแล้วหมกซ้วนแหมเป็ดกูไอ้ด้อจะทําไปลูกฮะหูงับงับไปเลยบากว่าหูงาอแยกแผ่ดาลูกดิอซาบอกดิเป็ดนี่ลูกหูงาแช่ตกไล่มาลิอูโรยี่อ่ะแหละไอ้ลูกปะสะไม่ไปเป็นละกาตองเนี่ยอูโรยี่หมดลูกน้องมันไอ้ดูลิเนี่ยปิดบีบีนี่ลูกไม่ปิดเนี่ยไปซาแล้วเอ้ไอ้ตัวลูกเลยยาวกว่าโอ้ကျင်းတို့သာလာနေရတာဟိုလာငါမင်းစီရောက်တော့ခွန့်တော့ကေမောဟင်းချင်ငြုပ်သီးတွေလျှော့ချင်တော့အိမ်မှာချက်တယ်လို့မချက်နဲ့အခုမှဘလို့ဖြစ်တယ်မသိဘူးမယ်ငြုပ်သီးတအားစားနေတာနဲ့ပူတော်ထက်ချက်တာဟဲ့အဲ့လောက်မစားနဲ့မွေးလာတဲ့ကလေးအဟွမ်းမပါဘဲနေဦးမယ်ဟာမကြီးဟမ်တင်းဘာမွေးတော့ဇပင်ဇပင်เออไอ้หลุดโดนแต่เสสาเนี่ยตื่นเลยฮะนี่ตู้อมวยตรงอ่ะบลูมวยอ่ะดิบลูหญิ่อ่ะดิเบเนกิหญิ่ไปเนี่ยเบเนคาหน้าอ่ะดิหน้าพี่โลเปลี่ยนหญิ่โลชิงโหบลูกาถาမျိုးดิยั่วอ่ะเลยสัวแต่เสสาเนี่ยตื่นเลยฮะโกยี้เซ็งวนๆเปียวเปลี่ยนมีมวยบัวหลุดเด้หลุดอ่ะไอ้ตะมาลาเปียวมาบ่เอ็งอ่ะอนีเลยห่าอ๋อเอ๊ะๆล่ะเอ๊ะคิมงงาเปลี่ยนอ้อมมั้ยตะมีเล่นไล่มั้ยเลยโกจองตะมาไล่ตัวละมั้ยเนาะเอ๊ะๆมาจุฮะฉันว่ายောက်เลยโหอาม่าดิโหยู้ใส่อ๋อเนาะลูเมียนตัวอกไล่ไปซะကိုကြီးရောအားရစေပါဘူးမင်းကောင်းမလေးကိုကြိုက်ပါဘူးကကျွန်တော်တဲလိုက်ပြီဖေကျွန်တော်ဤသာပန်းဖြူအားနာလေဒါပေမဲ့အဲ့အကျိုးကိုကျွန်တော်ဆယ်သက်ဆက်ပါထိုးတဲ့အတွက်ပေးတော့ပြီးတော့ခင်မုံပိုင်ကြီးကကလေးအတွက်ကျွန်တော်ခင်မုံဘွားရဲ့မှာဝင်နေလိုက်တော့မယ်ခင်ဗျာ။ဟုတ်ပါမယ်။ဟင်းကောင်းပါလိမ့်မယ်။တန်းပြန်။တန်းပြန်လို့မင်းတချို့ကျွန်တော်တို့ကမေးပြဘူးဆိုတော့ဒီတိုင်းချက်ဝဲချက်ကမင်းတကယ်ရောက်ရပြီသားလေကွာ။မင်းကယူတယ်ရောတကယ်လားဖေကျွန်တော်အပြည့်ယူသေးခဲ့တာကြားပါပြီဖေအခုတော့ကိစ္စကြီးလိုက်တော့နေဖေချစ်လို့
别上家里，别上家里，别上家里。姑娘，呀，你得有你啊，有老婆呀，有老婆。铁木，你去哪了？没到来。你在哪呀？哥。追来了。你大爷说了了，我阿条了，我来的要得咱们内务所里拉倒呢。我破忙说来留下来，你可累的要死啊！你都大路都跑差，搞么么差嘛吧哈，蛮个绝。啊，没别的嘛乌，可累的乌我阿达，走嘛给我阿达，走嘛给我阿达跑步。这嘛大爷不老说走，这嘛为啥从嘛让没？乌我变了，乌我失掉你了是，这嘛呢乌我没在里面了，这嘛大爷让不听的，这嘛。都让你进去看不会他那么不。哎呀，说了我不就是多找我们了，我可累的要流血的哈。这马上不听。嗯？我不会他
တယ်သားသမီးဘသူကပေးမှာရောပေးတယ်ဆိုရင်လည်းအဲ့လိုမိမမျိုးကျမပရိုက်ချင်တယ်တော့ကိုဩစီကအကျွေးလာယူမယ်လို့ပြောထားတာဒီနေ့ဆိုအတော်ပဲအဲ့ဒီကလေးကဖိုးတေမှမဟုတ်ပဲဖိုးတေကငါတို့ကချစ်လို့ရမှာပေါ့သူများကလေးကိုယူမလာပါနဲ့ဟဲ့ဟုတ်ပါတယ်ဦးလေးဘိုးမောင်ရဲ့သူများမိသားစုမခွဲပါနဲ့ဟဲ့ငါအခွဲခံခဲ့ရပြီအခုကဒီပြစ်ကလေးမဟုတ်ဘူးငါမိငါမိငါသားမွေတဲ့ကလေးဒီကလေးငါလာယူမယ်လို့သူတို့ပြောပြီးသားအေးဟိုကမပေးဘူးဆိုရင်ရောไอ้ซาลีโดป้าบอกไปว่าอ๋อนี่อ่ะกว่าตะนี้ตะชาบ่ล่ะเลยกว่าตะลุงตะแคยตะลุงตะแคยเลเลมาเจ๊ตอดาจรตาลีมันนานเนาะอะแจ่นายาพี่จรตาลีเงงๆยวยเนี่ยยะตมาขึ้นนี่ครับงาเยี่ยแค่ไหนจะจ้าบีกว่ามีอ่ะพี่ยอดาลีเอาละแนะนํามันนะพี่ยอนะฮะพี่ยอนะอ่ะยะดิงามีงาเป้นานๆนั่นแหละกว่านั่นแหละกว่านั่นแหละกว่าเอามันไปปุ้ยไล่ตาฮ่าอีหลอปุ้ยใจดิอ่ะพี่ก็မင်းနာမည်ပြီလေ။အေးမင်းသူ့ကိုနာမည်ပေးပြီလား။မပေးရသေးဘူး။ဟာနော်ဒီဟာကြပြီ။ငါဒီတိုင်းကျွမ်းလေ။ငါနာမည်ပေးမယ်။ဒီနေ့ပါဦးလေးစိန်။ကျော်သားလေးကိုစစ်စစ်နာမည်ပေးလို့ဆရာတော်ဖះကိုရှောက်ထားပြီးသား။နော်။ဟောက်ကွာဘယ်နေရာမှာငါအသုံးမဝင်ပါဘူးကွာ။နော်အသုံးဝင်အောင်တော့ကြံအောင်မယ်။ဟာမုတ်ဆွေးကြီးနေ။မုတ်ဆွေးကြီးနေတွေ့လာအန်ကြပြီ။ဟိုကြားကြားရုံးမရဘူးလား။ကြားယူကြားယူ။ဟာဘယ်ကလာကြားရှိမှာ။ကြားရှိရတော်ရယ်ကျုပ်တို့ကနေရဲပါ။ဟမ်လူတွေကြားယူရအောင်ဘယ်လိုလုပ်ရမလဲ။မြို့တဲ့လေးဆောင်တော့မသွားဝယ်ဟာဒီလောက်တွေမရှာတော့မရှာတော့ဟိုယုံရှာယုံရှာယုံအာယုံရှာတာလွယ်ပါတယ်ခဏတောစားသွားပြီးတော့လေတုတ်ခိုင်းထောင်လိုက်တ냐ောက်နှစ်ကောင်သုံးကောင်မိတယ်ဟာအဲ့ဒီယုံရှာခိုင်းတာမဟုတ်ဘူးဟာဟာဟာဒီယုံရှာဟာဒီယုံရှာအဲအဲ့ဒါဘာလို့မလဲအဲ့ဒီယုံရှာကိုဖြတ်ထားချောက်လန့်တာဟောတွေးပြီးတော့ကလေးကိုတိုက်အဲ့ဒီကလေးကစကားမြန်မြန်ပြောတယ်ဗျာကိုကြီးစိန်ဟုတ်ကောဟုတ်လားအဲ့ဒါကိုကြီးစိန်ဘသူကပြောတော့သူပြောတယ်အဲ့လေသေးချားလာအရေးဆိုင်မှာငါသေးချားကြလို့ငါမှတ်ထားတာဗျာအာကြားလာဆိုတော့မလုပ်နဲ့ဗျာကျွန်တော်သားလေးဒီကြော်လဲရှိတာဟိုသာဘုန်းကောက်ကဖြစ်တာဒုက္ခမလုပ်နဲ့ကိုစိုးကြီးသူဖမ်းလိုက်တော့ဘာမှမဖမ်းလာနဲ့နော်အေးအဲ့ဒါဆိုရင်လည်းငါတို့ယူလာတဲ့ပြားရည်ပူလေးတော့ရှင်းပြောဟာကျွတ်ပြတ်မုံဆိုးကနေအခုပြားဖို့မုံဆိုးဖြစ်သွားပြီအဆင်ရတဖြည်းဖြည်းတက်လာပါလားတန်းနာလို့မင်းကရရရှာရတာပဲဗျအချိန်တန်လို့ရှိရင်ကျုပ်တို့ပါဇက်ပေါက်ကြီးကနေတာမဟုတ်ဘူးဒီတိုင်းဆိုရင်တော့ဒိုးတော်ထဲမှာပွဲဆိုင်တွေတော့ကောင်းကောင်းနေရဲမှာမဟုတ်တော့ဘူးခင်မကြီးတို့သားမီးအမေတို့ညီမတလှက်လာရေးပါအောင်ဦးဟောမင်းသူတို့သားမီးကိုကျမတို့ညီမတလှက်အေးဖို့ခွင့်ပြုပါအောင်နော်ရပါလေလှုပ်လှုပ်ဖမောင်းမှာလိုက်တယ်မရဖန်ကြရင်သူသားတည်တဲ့နေရာမှာစောက်နေမယ်တဲ့အကျွဲလာဆက်ပါတဲ့
别别忘别啊。